ားလုံးမင်္ဂလာပါရှင်မူပါရှင်မူဒီနေ့ပတရားမြို့လိန်နေပေါ့နော်ဆေဘတ်တန်ဘတ်စကာလီပတ်စီရင်နေရှာဖွေတွေ့ရှိခဲ့တဲ့မူကထဆိုင်ကောင်းကောင်းလေးတစ်ဆိုင်ကိုအားလုံးအသိရအောင်ဒီနေ့အတွက် sharing လုပ်ပြီးမှာဖြစ်ပါတယ်ရှင်ဆိုင်လေးရဲ့နာမည်ကတော့ပန်းချီယန်စမ်ထလေးဖောင်းမူကထပေါ့နော်သူကတော့နာမည်ကိုထိုင်းလိုပဲရေးထားတာဖြစ်တယ်ဒါပေမဲ့အိုက်ဆိုင်လေးကရှားတာလည်းအရန်လွယ်တယ်ပေါ့နော်မူတို့ဒီ walking street ပတ္တယာမှာ walking street ကနာမည်ကြီးတယ်အဲ့ဒီ walking street ကနေဆိုလို့ရှိရင် bicycle ကိုသွားတယ်ပေါ့နော်ပတ္တယာ bicycle ကိုသွားတယ်လမ်းမကြီးပေါ်မှာပဲရှိတယ်ဒီဘက်အချမ်းမှာအဲစိုက်မုတ်ကလည်းအကြီးဖြစ်တဲ့အတွက်ကြော်သွားစရာတော့မရှိဘူးပေါ့နော်အဲ့ site လေးမှာဆိုလို့ရှိရင် local ရီစားတာများတယ်နောက်ပြီးတော့သူကကိုစားမဲ့ပုံမူတည်ပြီးတော့ဈေးနှုန်းလေးတွေကိုတတ်မှတ်ထားတယ်ဒီပင်လယ်စာဆိုလို့ရှိရင်ရိုးရိုးတာမန်မူကထစားမယ်ဆိုရင်189ဘတ်တကယ်လို့ပင်လယ်စာပစွန်တုတ်တီအဲ့ဒီပြည်ကြီးငါအကြီးကြီးပေါ့နော်မူလို့အစုံစားမယ်ဆိုလို့ရှိရင်တော့189ဘတ်နောက်ထပ်ဟင်းပွဲလေးတွေလည်းတည်တံ့မှားလို့ရတယ်ပေါ့နော်အဲစားတောက်စရာတွေလည်းအစုံမှတောက်လို့ရတယ်အဲ့ဒီဆိုင်လေးကအရန်ကိုဈေးပုံမှန်ဖြစ်တယ်ပေါ့အရန်လည်းဈေးတက်တာတယ်လို့ပြောရမယ်ပြီးတော့သူပေးထားတဲ့ side dish ကလေးတွေကလည်းအရန်အရသာရှိတယ်အရန်ကောင်းတယ်ပေါ့ဒီဘက်မှာပစ္စည်းပစ္စည်းတွေကိုလည်းအစုံထားပေးထားတယ်ကိုလိုချင်တဲ့ခွက်ပကံတွေပေါ့နော်ကြိုက်တယ်လို့ယူပြီးတော့ကိုကြိုက်တယ်လို့စားလို့ရပါတယ်အဲ့တော့မူကဒီနေ့သွားစားရင်းနဲ့အားလုံးအတွက်ပြန်လည်ပြီးတော့ sharing လုပ်ပေးလိုက်တာဖြစ်ပါတယ်အဓိကတော့ပင်လယ်စာမူကထစားမယ်ဆိုလို့ရှိရင်မူလိုကတန်ရှင်းလက်ဆက်ဖို့ကအရေးကြီးတယ်အဲ့တော့ဒီဆိုင်လေးကပင်လယ်စာတွေလည်းလက်လက်ဆက်ဆက်လေးနဲ့နောက်ပြီးတော့ပေါ့နော်ဈေးနှုန်းကလည်းအထင်တင်ရှိတာဖြစ်တဲ့အတွက်တကယ်လို့ပတရားကန်းချီကိုသွားတဲ့အခါမှာမူလို့အဓိကပင်လယ်စာစားဖို့ပေါ့နော်ပင်လယ်ကမ်းခြေကိုရောက်ပြီဆိုရင်ပင်လယ်စာစားမယ်ဒါပေမဲ့ပင်လယ်စာစားတဲ့အခါမှာဆိုလို့ရှိရင်ကိုကဈေးအရန်ကြီးတာကြီးတွေမဟုတ်ဘဲနဲ့တကယ်ကိုကောင်းကောင်းစားမယ်ဆိုင်လေးဖြစ်တဲ့အတွက်ကြောင့်မို့လို့မူကအားလုံးကိုပြန်လည်ပြီးတော့မျှဝေပေးလိုက်ရခြင်းဖြစ်ပါတယ်ရှင်တင်မော်ဒီထောင်ချိုက်တဲ့သူတွေအတွက်ကိုလည်းဒီနောက်မှာပေါ့နော်တင်မော်ဒီထောင်မှုစင်လေးတည်တံ့လုပ်ပေးထားတယ်နောက်ပြီးတော့ကိုကြိုက်တယ်လို့ပေါ့နော်အဲထောင်လို့ရအောင်စိတ်တိုင်းကြကိုတိုင်းကြိုက်တယ်လို့ထည့်ထောင်လို့ရအောင်လည်းသူတို့အစီအစဉ်ပေးထားပါတယ်ဆိုရင်တော့ဒီဘက်မှာသူတို့ရဲ့အချိုပွဲလေးတွေပေါ့နော်အဲဒီလိုတီးဆုံအချိုပွဲလေးတွေလုပ်ပေးထားတယ်နောက်ပြီးတော့ပေါ့နော်ဒီမှာဖရဲတီးတွေရေခဲမုံတွေဒါမျိုးလေးတွေလည်းပေါ့နော်ကိုစိတ်တိုင်းကြယူစားလို့ရပါတယ်ဒါကတော့အချိုပွဲတွေအတွက်ပေါ့နော်ကိုစိတ်တိုင်းကြအချိုလေကိုပါကိုများချင်များများထည့်နေချင်း short ထည့်ဒါမျိုးလေးပေါ့နော်စိတ်တိုင်းကြပြပြမျိုးကိုကြိုက်တယ်လို့ယူစားလို့ရပါတယ်အချိန်လေးကန့်သက်ထားတာမဟုတ်တဲ့အတွက်ကြောင့်ပေါ့နော်မူလို့စိတ်တိုင်းကြတဝါကြီးစားလို့ရတယ်ပေါ့နော်ရောက်သွားတဲ့အချိန်ကတော့၄နာရီခွဲလောက်ကနေစသွားလိုက်တာအဲဒီလိုပြန်တဲ့အချိန်ကျတော့ညနေနာရီလေးလူများလေးတွေပဲပေါ့နော်ဒီဆိုင်လေးကတော့မူအားလုံးကို share လုပ်ပေးလိုက်ရခြင်းဖြစ်ပါတယ်ရှင်ကျမချမ်းသာပါစေမင်္ဂလာရှိတဲ့နေ့ရက်လေးကိုပိုင်ဆိုင်ပါစေရှင်